အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မြန်မာ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မြန်မာ TV Channel လေးဟာဆိုရင်ဒီနေ့မှဖြစ်ပြနေတဲ့သတင်းဥတင်လူများဆယ်လီတို့ရဲ့သတင်းများကိုဦးစားပေးတင်ဆက်ပေးနေတဲ့ Channel လေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe မနေရသေးဘူးဆိုရင် Subscribe နေပြီးအားပေးသွားကြပါနောက်ထပ်မြဆယ်လီတို့ရဲ့သတင်းတိုင်းကိုသိရှိနိုင်ရန်အတွက်ပေးနာကခေါင်းလောင်းလေးကိုတောင်းဝန်နဲ့မြည်အောင်တစ်ချက်တော့တီးပေးသွားကြပါခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့မြန်မာ TV Channel ကနေဒီနေ့တင်ပြပေးမယ့်အကြောင်းအရာကတော့ခင်လိုင်တို့မိသားစုဝင်နေအားလုံးမျက်ရည်ကျရတဲ့အထိဝန်တာပီတီဖြစ်ရအောင် Romantic ဆန်ဆန်လေးလက်ထခွင်တောင်းလိုက်တဲ့ခင်လိုင်ရဲ့သားနေရဲရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ချစ်ပရိသတ်ကြီးရေဒဇင်သူမြင့်နဲ့နေရဲတို့နှစ်ယောက်ကတော့ဇပူဟာသာတယောက်ဆောင်ခင်လိုင်ရဲ့သားသမီးတွေဖြစ်ကြပါတယ်။နေရဲကတော့အခုဆိုရင်ရုပ်ရှင်ဇာတ်ကားကြီးတွေပါရိုက်ကူးနေပြီးဖြစ်တာတွေ့ရပါတယ်။တယုံဆောင်တယောက်ဖြစ်ယတီနေပေမဲ့အဆိုပိုင်းကိုလည်းဝါသနာပါတဲ့နေရဲကတော့အဖေဖြစ်သူခင်လိုင်ကိုယ်တိုင်ဂလိုက်တာလုပ်ပြီးရိုက်ကူးခဲ့တဲ့ဂျိုးယုတ်ဇာတ်ကားကြီးမှဆိုရင်လဲဇက်ဝင်သချင်းကိုနေရဲကတီဆူပေးခဲ့တာပဲဖြစ်ပါတယ်။ဒါအပြင်မိန်းကလေးပြိသက်ဒီမကယောက်ျားလေးပြိသက်ဒီရဲ့အဘေဝင်းရန်ခံရသူတယောက်ပဲဖြစ်ပါတယ်နော်။ဒီကနေ့မှဆိုရင်တော့နေရဲကသူရမ်းချေရတဲ့ချစ်သူကောင်မလေးကိုလက်ထပ်ခွင့်တောင်းခဲ့တဲ့ဗီဒီယိုလေးကိုပြလာခဲ့တာပဲဖြစ်ပါတယ်နော်။နေရဲကကျွန်တော်ဘဝရဲ့အမှတ်တရဖြစ်ဆုံးနေ့ကျွန်တော်ရောက်ချင်ဆုံးနေ့18ရက်4လ2022ချစ်သူတက်တန်း73နှစ်ပြည့်ပြီးနောက်ရှီဆက်ရက်ဆိုတဲ့စာသားလေးနဲ့အတူလက်ထပ်ဖွင့်တောင်းထားတဲ့ဗီဒီယိုဖိုင်လေးတွေကိုပြသလာတာပဲဖြစ်ပါတယ်နော်ချစ်သူလေးကိုလက်ထပ်ဖွင့်တောင်းနေတဲ့နေရဲကိုကြည့်ပြီးခင်လိုင်တို့မိသားစုဝင်အားလုံးမျက်ရည်ကျတဲ့အထိဝမ်းသာပီတိဖြစ်နေတာကိုလည်းကြည့်နူးကြပြီးမြင်တွေ့ရပါတယ်နော်ချစ်တဲ့ပရိသတ်ကြီးအားကြရအောင်နေရဲတို့ချစ်သူတို့ရဲ့ဗီဒီယိုဖိုင်လေးကိုလည်းအခုလိုပဲတစ်စက်ပို့ပြီးတင်ဆက်ပေးလိုက်ပါမယ်နော်။ဝင်းနေရှင်ဝင်းနေရှင်တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဒီနေ့မှာနံပါတ်ကြီးနေတဲ့ခင်လိုင်တို့တားဖားရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာမိမဆွေမျိုးအတိုင်းအဝန်နေတက်သေးသည့်ဖြစ်သူတွေကိုလက်ထပ်ဖွင့်တောင်းလိုက်တဲ့ခင်လိုင်ရဲ့သားတယောက်ဆောင်နေရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဖြစ်ရတဲ့ပရိသတ်ကြီးခင်လိုင်ရဲ့သားတယောက်ဆောင်နေရဲ့ကတော့အမိုက်စားတယောက်ဆောင်ချက်တွေနဲ့အတူ
ကျွန်တော်ရဲ့အမတ်တရအဖြစ်ဆုံးနေ့2023ခုနှစ်ရဲ့လတော့နှစ်ဆက်ရဆိုပြီးဒေသပေါ်ပြထားတာပဲဖြစ်ပါတယ်။ဒီဗီဒီယိုခိုင်းကတော့ဒီဗီဒီယိုခိုင်းလေးကတော့ ခင်လိုက်ရတာနေရတဲ့ခင်လိုက်ကဘူးပြီးဒီနေ့မှာနာမည်ကြီးနေတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ခင်လိုက်တို့သားဖားရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးလိုက်ပါမယ်ဖြစ်ပါတယ်ခင်ဗျာဒီဗီဒီယိုဖိုင်ကြီးကတော့ဒီဗီဒီယိုဖိုင်လေးကတော့ခင်လိုက်ရတာနေရတဲ့ခင်လိုက်ကဘူးပြီးဒီနေ့မှာနာမည်ကြီးနေတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ခင်ဗျာဆက